ချမ်းဖက်ဖက်စစ်တပ်ကစစ်သားတွေတိုက်တန်းဆုံးစစ်သားတွေအတွက်တိုက်လို့ခိုက်လို့စစ်ကိုပြန်ပြီးမွေးနိုင်ဖို့တိုက်လို့ခိုက်လို့စစ်ကိုအမိန့်တွေကိုပြန်ပြီးနာခံနိုင်ဖို့နဲ့သူ့ရဲ့အာဏာသိမ်းထားတဲ့တရားမဝင်မတရားသဖြင့်အာဏာသိမ်းထားတဲ့လူရက်ကိုအသက်ဆက်နိုင်ဖို့အတွက်ချန်ပီနယ်တွေကတချို့စစ်စခန်းတွေကိုသူအထမသိမ်းပိုက်ဖို့ကြိုးစားလာတာကိုအခု SSPP နဲ့ထိတ်တဲ့ရင်ဆိုင်နေတဲ့အနေအထားကိုကြည့်ခြင်းအပြင်ကျွန်တော်တို့သိရပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာ။ညောင်နေ channel ကနေကြိုဆိုပါတယ်။ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော်မူ channel ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။နှစ်နှစ်တာကာလအကြာမှာတော့အဒီတော်လန်တော့ပြည်သူခုခံတော်လန်စစ်ကိုဆောင်ရွက်လာတဲ့ဒီမိုကရေစီဘက်သားတော်လိုင်းသမားများဟာမြန်မာနိုင်ငံရဲ့အရေးကြီးတဲ့နေဆက်နဲ့အချက်အချာနေရာတွေကိုခြေကုပ်သိမ့်ပိုက်လာနိုင်ခဲ့ပါတယ်။သိမ့်ပိုက်လာနိုင်ခဲ့တော့စစ်ကောင်စီအချမ်းဖက်စစ်ကောင်စီကအခုဆိုရင်တော်တော်များများစခန်းတွေစွန့်ခွာရတယ်။စစ်သည်သူတို့ဘက်ကတပ်ဖွဲ့ဝင်စစ်သည်အမြောက်အများကြာဆုံးတယ်၊ထိခိုက်ဒဏ်ရာရတယ်၊ထွက်ပြေးတယ်၊ဗက်ပြောင်းတယ်လို့ခေါ်တဲ့ပြည်သူတော်လိုင်းအင်အားစုတွေပဲကူးပြောင်းလာတယ်အမြောက်အများပေါ်ပေါက်လာပါတယ်။အဲဒါကြောင့်စစ်ကောင်စီကအခုချိန်မှာတော်တော်ကြီးကိုသူတို့ဆက်လက်အာဏာဒီမဲကြီးကိုကြိုးပမ်းနေရတဲ့အနေအထားရှိနေပါတယ်။ဒါကြောင့်သူကနေဆက်ဥမာဆိုရင်ရှမ်းပြည်နယ်ဘက်ကတချို့အချက်အချာနေရာတွေကိုပြန်လဲအင်အားသုံးသိမ့်ပိုက်ဖို့ဒီအပိုင်းအစောတည်းကကြိုးစားလာတာကိုကျွန်တော်တို့တွေ့ရပါတယ်။ဒါဘာကြောင့်အစောတည်းကကြိုးစားလာလဲဆိုတော့တရုတ်ကွန်မြူနတီပါတီကိုစစ်တပ်လုံးဝအင်အားချိနေလာပြီဆိုတော့မဟုတ်သေးတဲ့အကြောင်းသူတို့မှအင်အားရှိနေသေးတယ်ဆိုတော့ကျွန်တော်ပြသနိုင်ဖို့ရယ်သူ့ရဲ့တပ်ဖွဲ့ဝင်ဒါလည်းတရုတ်ပေါ်မှာစီးရသူ့ power ကိုပြန်ပြခြင်းလို့ဖြစ်တယ်လို့သူ့ရဲ့နောက်ဆုံးထပ်သက်တွေ့ရလီမလားဆိုတဲ့နောက်ဆုံးကြိုးပမ်းမှုတစ်ခုလည်းဖြစ်ပါလေ။အဲ့တော့တရုတ်ရဲ့ဒီအချမ်းဖက်စစ်ကောင်စီအာဏာသိမ်းစစ်ကောင်စီကိုဆက်လက်ထောက်ပံ့ကူညီဖို့ကြိုးစားလာတာဟာနော်အရှိတောင်အာရှတစ်ခွင်မှာစီးရတိုက်ပွဲလို့စီးအေးတိုက်ပွဲပြိပခတစ်ခုအစပြုလာဖို့မြန်မာပြည်ကိုပါဝင်လာဖို့တွန်းပို့လာတယ်လို့ဖြစ်လာပါလေ။ဘလို့တွန်းပို့မှုပုံစံမျိုးရောက်သွားလဲဆိုတော့ဟိုးစီးအေးခေတ်ကမ္ဘောဒီးယားတို့လာအိုတို့ဗီယက်နမ်တို့ဖြတ်သန်းရင်ဆိုင်ကြုံတွေ့ခဲ့ရတဲ့စစ်တလင်းလိုမျိုးဖြစ်အောင်တွန်းပို့လာတဲ့အနေအထားရှိပါတယ်။ပြီးတော့မြန်မာပြည်ရဲ့ပထဝီနိုင်ငံရေးတည်ရှိမှုပုံစံရရဲ့တရုတ်နဲ့အိန္ဒိယရဲ့စီးပွားရေးရဲ့စီးရေးပြိုင်ဆိုင်မှုအင်အားပြိုင်ဆိုင်မှုအနေအထားရဲ့တရုတ်နဲ့အမေရိကန်ရဲ့ဒီ super power ကမ္ဘာအင်အားကြီးနေရာကိုပြိုင်ဆိုင်တဲ့အဲဒီ power struggle ရရဲ့မြန်မာပြည်ဟာ mall တိုင်းနဲ့သီလင်္ကာနိုင်ငံတို့လို့နော်တရုတ်နဲ့အင်းရကြလွန်ဆွဲပိုလို့မှုတွေကြောင့်အကျွေးထောင်ချောင်းနဲ့နော်ကြာဆုံးနေမွန်းသွားတဲ့အနေအထားမျိုးမကြခင်ရောက်သွားတော့မှာဖြစ်ပါတယ်။အဲဒါဆိုတော့အတင်းအမတရုတ်ကစစ်ကောင်စီကိုထောက်ပံ့ပေးမယ်၊ကူညီပေးမယ်၊ငွေကြေးတွေချီးဖုတ်မယ်၊သူတို့ရဲ့ယင်းနှမြုံနယ်မှုတွေတဖြည်းဖြည်းနယ်ပယ်တွေချဲ့ထွေပြီးတော့အတင်းအမဆောင်ရွက်သွားမယ်။နောက်ဆုံးဒီတိရိလင်္ကာနဲ့မော်ဇိုင်းနိုင်ငံတို့အကျွေးနဲ့ရှုံးပေးသွားတဲ့ပုံစံမျိုးဖြစ်အောင်မြန်မာကတဖြည်းဖြည်းတွတ်သွင်းဆောင်ရွက်လာတာတွေ့ရှိရပါတယ်။ဒီချိန်မှာအာဆီယံနိုင်ငံကလည်းပဲဘလူးနီးမှာလုံးမဖြစ်တဲ့ဒီ5 by consensus ဆိုတာပဲတစ်ဆက်တစ်သက်ပြောတယ်ဒီလောက်နှစ်နှစ်ကျော်ကြာလာပြီးဘာလုံးမှမဖြစ်ဘူးပြီးတော့စကလုံးကြီးတွေနဲ့ပြောခဲ့တဲ့အာဆီယံဥက္ကဋ္ဌအင်ဒိုနီးရှားကလည်းပဲအခုချိန်မှာကလကနောက်ွယ်တန်တမိန်နေနဲ့ကြိုးစားနေတယ်ဆိုပေမဲ့ဘာမှထိရောက်ပေါ်နေတဲ့အဆင်ပြေမှုတိတာထင်ရှားတဲ့အောင်မြင်မှုတွေပေါ်ထွက်မလာသေးပါဘူးဒီကြားထဲမှာ autocrat စနစ်မျိုးရှိတဲ့အာဆီယံနိုင်ငံတချို့ကစေအုပ်စုဒီ main online ရဲ့ဂျမ်ဖက်စေအုပ်စုကိုသူတို့နီးသူတို့ဟန်အာဆီယံအဝင်းဝိုင်းရဲ့အင်အားနဲ့ပြုပြင်ပြောင်းလဲကြည့်ဖို့ကြိုးစားကြည့်နေတာကိုလည်းတွေ့ရပါတယ်ဒီထဲမှာ2024မှာဥက္ကဋ္ဌဖြစ်လာမယ်ထိုင်းနဲ့လာအိုတို့လည်းပါဝင်ကြပါတယ်အဲ့တော့ဆောင်းမရှင်ကပြောချင်တာကဒီလိုမျိုး5 by consensus ကလည်းအလုံးမဖြစ်ဘူးချောင်းဖြားနားချပြီးတော့အင်ဒိုနီးရှားစစ်ဘုတ်ရုပ်တွေကပြောသလိုမျိုးစစ်တပ်ကနိုင်ငံရဲ့စွန့်ခွာသိမိဆိုတဲ့ချောင်းဖြားမှုကလည်းအလုံးမဖြစ်ဘူးတရုတ်ကလည်းပဲစစ်တပ်ဂျမ်ဖက်ဖက်စစ်တပ်နဲ့ပေါင်းပြီးသူ့အကျိုးစီးပွားသားယင်းနှမြုံနိုင်မှုသာရပါစေ။နောက်ကွယ်ပံ့ပိုးပေးမယ်ဆိုပြီးတဖြည်းဖြည်းဒီစီးပွားရေးထောင်ချောက်တွင်တွတ်သွင်းပြီးတော့မြန်မာပြည်ကိုဒေသရင်းတည်ငြိမ်အေးချမ်းများရလာမလားဆိုပြီးဆက်အာဏာရှင်ကိုအားပေးခြင်းရလည်းပဲအလုံးမဖြစ်ဘူး။တကယ်တကယ်အာဆီယံနိုင်ငံကြီးအပါအဝင်ကမ္ဘာနိုင်ငံကြီးတွေမဖြစ်မနေစဉ်းစားသင့်တဲ့အချက်နှစ်ချက်ကိုဆောင်းမရှင်ကပြောသွားပါတယ်။ဒါနဲ့ကျွန်တော်တို့ပြည်သူလူထုအားလုံးယင်းထဲမှာရှိနေတဲ့ဆန္ဒနဲ့တစ်ထက်တည်းကျလို့ကျွန်တော်ကထပ်မံပြီးတော့တင်ပြတာဖြစ်ပါတယ်။အဲ့တော့ပထမတစ်ချက်ကပါလဲဆိုတော့တဲ့မြန်မာပြည်ရဲ့သမိုင်းထဲမှာဒီရာစုနှစ်သုံးဖို့တဘုံဆိုနှစ်ပေါင်း80ကျော်85 80တိုးတက်မှာမြန်မာပြည်မှာဖြစ်ပေါ်ခဲ့တဲ့အကြမ်းဖက်မှု
အစိုးကျတန်တရားတွေဆရာနာသိန်းတွေဖန်းနေတက်တွေထောင်ကြတယ်ရေကောက်ပဲဟန်ကြလုပ်တယ်ဖွဲ့စည်းပုံအခြေခံအတူရောရေးဆွဲတယ်တခါပြန်ပြီးဖန်းနေတက်တဲ့ချိန်နဲ့ရေကောက်ပဲပြန်လုပ်တယ်ဆိုတော့ဒီအစိုးကျတန်တရားတွေထက်ကနှစ်90ကျော်ဖြစ်လာရခြင်းရဲ့အဓိကတာဝန်ရှိသူကတော့မြန်မာစစ်တပ်ရဲ့လက်ရှိဖွဲ့စည်းတည်ဆောက်ထားတဲ့ပုံပေါ့မြန်မာ military institution ရဲ့ဖွဲ့စည်းတည်ဆောက်ထားပုံနဲ့စစ်တပ်ကနိုင်ငံရေးမှာပါဝင်ထိန်းချုပ်ကိုရွှေရှာနိုင်မှုဆိုတဲ့အချက်ဖြစ်ပါတယ်ဒါသိမှန်တဲ့ချက်ပါဖက်ရှင်ချင်းပြောရရင်တော့ဆရာနာရှင်စနစ်ကြောက်မြန်မာပြည်ဟာနှစ်90ကျော်80နီးပါးအစိုးကျတန်တရားထဲမှာဒုက္ခရောက်နေတာဖြစ်ပါတယ်နော်နောက်ဒုတိယတစ်ချက်ကိုနိုင်ငံကနဲ့သူတစ်ပြင်အာဆီယံကထည့်သွင်းစဉ်းစားရမှာကလည်းမှန်ကန်တဲ့အချက်ဖြစ်ပါတယ်ဒုတိယချက်ကဘာပြောလဲဆိုတော့လက်ရှိမင်းအောင်လှိုင်ရဲ့အကြမ်းဖက်စစ်တပ်ဟာစစ်ရေးအရနိုင်ငံတနေရာအနှက်အာလုံးနီးပါးမှာစစ်မျက်နှာပြင်တွေဖွင့်ထားပါတယ်အခုဆိုရင်ကျွန်တော်တို့ရဲ့ယာယီသမ္မတကြီးကိုယ်တိုင်နော်အဒီ PDF စစ်တမ်းစင်မွေးတွေခန္ဓာကြီးကြီးလာတဲ့ဒီအဆောင်အုံကြီးတဲမှာစစ်တီပေါင်းများများစွာကိုစစ်တမ်းစင်မွေးခန္ဓာကြီးကြီးစွာဆောင်ရွက်လာတာနော်ပြီးမန္တလေးလိုနေရာအနီးဆက်မှာတော့မှအင်အားထောင်ချီပြီးတော့ PDF တပ်ဖွဲ့ဝင်တွေဖြန့်ကျက်နေရာယူထားနိုင်လာတာနေပြီးတော့ပုံဝန်းကျင်မှာအခုဆိုရင်နေ့စဉ်ရက်ဆက်ပြင်းထန်ကြီးမားတဲ့တိုက်ပွဲတွေဖြစ်ပြီးတော့နေပြည်တော်မှာတော့မှဘလုံးကျုံနှောင်းတော့အခြေအနေဖြစ်လာတာကရင်ပြည်နယ်မှာပြည်နယ်ဆိုရကြီးညာပြီးတော့နော်ဒီကရင်ပြည်လွတ်မြောက်ကြောင်းတရားဝင်ကြီးညာလာနိုင်တာဒီအချိန်လေးကိုကြည့်ပြီးတော့ဖက်စစ်မဲအောင်လိုင်းအုပ်စုဟာစီရေးအရနော်သူ့ရဲ့ဒီဆောင်ရွက်ချက်တွေဟာအောင်မြင်မှုမရှိနိုင်တော့ဘူးကြေးလက်ဒေသတွေအတော်များများမှာထိန်းချုပ်ထားနိုင်ပြီဖြစ်တဲ့တိုင်းရင်းသားလက်နက်ကိုင်တော်လိုင်းတပ်တွေနဲ့ပြည်သူ့ကာကွယ်ရေးတပ်တွေကိုဖက်စစ်မဲအောင်လိုင်းတပ်ကအရှင်ပြိုင်တိုက်ခိုက်နိုင်စွမ်းမရှိတော့ဘူးဒါတွေဟာစစ်အုပ်စုရဲ့အာဏာရော့ကြလာပြီတကီဤနဲ့ပြိုကျတော့မယ့်လက္ခဏာတွေဖြစ်ပါလေเนาะစေုပ်စုရဲ့အာဏာတဤနဲ့ပြိုကျတော့မယ့်လက္ခဏာတွေဖြစ်တယ်ဒီနှစ်ချက်ကိုနိုင်ငံတကာကအထူးသတိပြုကြည့်ရှုရမှာဖြစ်ပါလေအဲ့တော့ဒေတာရင်းတင်ရင်အေဂျင့်ချင်းကိုဒေတာရင်းဆိုတော့ကျွန်တော်မြန်မာပြည်ဟာဒီအရှိတောင်အာရှနဲ့အရှိအာရှရဲ့စုံမှတ်တဲမှာရှိတယ်ကျွန်တော်မြန်မာပြည်ဟာပြည်နိုင်ငံရေးအထူးအရေးကြီးပါတယ်အထူးအရေးကြီးတဲ့ဒီနိုင်ငံမှာတင်ရင်အေဂျင့်မှုကိုအမေရိကန်ကောတရုတ်ကောအာဆီယံကောလိုလားပါတယ်။အဲဆိုဒီရင်အေဂျင့်ချင်းမရှိဘူး။ပြည်တွင်းစစ်တွေပို့ပြီးတော့ကြီးမားကျယ်ပြန့်ဖြစ်လာမယ်ဆိုရင်ဘေးထွက်ဆိုးကျိုးတက်ရောက်မှုတွေကိုဒေသရင်းနိုင်ငံအားလုံးကခံစားရမှာရင်ဆိုင်ရမှာဖြစ်ပါတယ်။ဒါကြောင့်ဒေသရင်းတင်ရင်အေဂျင့်မှုကိုတိမ့်တည်လိုချင်နေဆိုရင်တဲ့နော်။မြန်မာပြည်တွင်းမှာရေရှည်တည်တံ့တဲ့ငြိမ်းချမ်းရေးကိုတည်ဆောက်နိုင်ဖို့ဆိုရင်တခုလေးတော့ရွေးချယ်ရာတခုကတော့ရွေးချယ်ရာနီးလန်းကတော့စေအုပ်စုအာနာဆက်လက်မဆုတ်ကြိုင်နိုင်ဖို့ရည်ပဲဖြစ်ပါတယ်ဘယ်လိုတွေလုပ်တင်လဲဒီဆူဒန်မှာဆရာနာသိမ်းသွားတဲ့เนาะဟိုဆူဒန်ဆရာနာသိမ်းအုပ်စုကိုသူ့ရဲ့အာဖရိကယူနီယံကယာယီသူ့အဖွဲ့ဝင်ဖက်ကရက်ဆိုင်ပစ်ခဲ့တာမျိုးကိုအာဆီယံကအတူယူရပါမယ်เนาะအတူယူရပါမယ်ဒီလိုမှဒီအကြမ်းဖက်စေအုပ်စုကဒေတာရင်းမတည်ငြိမ်မှုတွေကိုပုံမဆိုးဝါးပြင်းထန်စွာဆက်လက်လှုပ်ဆောင်လာမယ်ဆိုရင်တောင်တရုတ်ပင်လယ်မှာဖြစ်ပေါ်နေတဲ့တရုတ်ကရန်လိုသောနယ်ပယ်ချဲ့ထွေမှုကြောင့်တောင်တရုတ်ပင်လယ်နဲ့ထိစပ်နေတဲ့အာဆီယံနိုင်ငံတွေကလည်းပဲသူတို့ရဲ့အနေနဲ့မိတွေမဆုံးရှုံးဖို့အတွက်အမေရိကန်နဲ့တခြားသောနိုင်ငံတွေရဲ့အကူအညီကိုရယူဖို့ကြိုးစားလာနေရတဲ့အချိန်မှာအာဆီယံနိုင်ငံတွေကစီစီလုံးလုံးနဲ့မြန်မာအရေးဒေတာရင်းတည်ငြိမ်ရေးအတွက်စစ်အုပ်စုအာဏာရှင်အုပ်စုကိုလုံးဝဖယ်ရှားနိုင်အောင်ကြိုးစားဖို့မကူညီဘူးဆိုရင်အာဆီယံဖွဲ့ကြီးဟာတဖြည်းဖြည်းတိမ်ကောပပျောက်သွားမယ်အနေထားရှိပါတယ်။ဘာကြောင့်ဆိုတော့တရုတ်ဘက်ကိုရက်လိုက်မယ့်အဖွဲ့နဲ့အမေရိကန်ဘက်ကိုရက်တည်ပြီးတော့သူတို့အကျိုးစီးပွားနဲ့သူတို့နိုင်ငံနဲ့နိမိတ်တွေခိခိုက်မသွားအောင်ကာကွယ်ရမယ့်အရေးကြောင့်အာဆီယံဖွဲ့ကြီးတောက်ွယ်သွားမယ့်အနေထားရှိပါတယ်။ဒါကြောင့်မို့အာဆီယံဖွဲ့ဟာမြန်မာနိုင်ငံရဲ့အရေးဟာအရေးကြီးလာတဲ့အနေထားကိုပြတိမှတ်ပြဖို့လိုအပ်လာပါတယ်။